basic grammar in use လေ့လာကြမယ်သင်ခန်းစာကတော့အခုဆိုရင်unit 85ပါပဲ unit 85ကိုရောက်ပါပြီ85ရဲ့ခေါင်းစီလေးက old older adjective degree positive degree နဲ့ adjective degree comparative degree ပါ expensive more expensive သူလည်း adjective degree comparative နဲ့ adjective degree positive နဲ့ adjective degree comparative တို့ဖြစ်ပါတယ်နော်အဲ့တော့ more expensive ပိုပြီးဈေးကြီးသော expensive ဈေးကြီးသော ဟိုသောဟောင်းသော older ပိုပြီးဟိုသောပိုပြီးဟောင်းသောဆိုတဲ့အကြောင်းလေးပါ adjective degree နှစ်ခုလေ့လာဖို့ဖြစ်ပါတယ်ရုပ်ပုံလေးမှာတော့သူကI'm 92နော်အသက်ကြီးတယ်ပေါ့နော်အသက်92နှစ်ဆိုတော့ OLD O နော်တယောက်က I'm 93သူက90နဲ့ဘယ်လောက်လဲ3နှစ်ဖြစ်သွားပြီဆိုတော့သူကပိုအသက်ကြီးတော့ older ပိုအသက်ကြီးတယ်ပေါ့နော်နော် heavy လေးလံတော့ဒီပုံလေးကျတော့ heavier ပိုပြီးလေးလံတော့ expensive ဈေးကြီးတော့ဒေါ်လာ220လောက်ပေးရတဲ့ခဏဖြစ်တယ်ဒီဘက်က more expensive ပိုပြီးဈေးကြီးတော့ဒေါ်လာ250လောက်ပေးရတဲ့ခဏဖြစ်တယ်ဒီလိုမျိုးနှိုင်းရှင်တာပါပဲအဲ့တော့ old ဒီ positive degree older ဒီ comparative degree heavy ဒီ positive degree heavier ဒီ comparative degree expensive ဒီ positive degree more expensive ဒီcomparative degree ပါအလွယ်ခေါ်ကြရင်တော့ degree သူကတော့ positive ကို degree 1ပေါ့ D1 ပေါ့ comparative ကိုတော့ D2 ပေါ့ degree 2ပေါ့ D2 လို့ခေါ်ကြတာပေါ့နော်D1 D2 အကြောင်းလေးတွေဖြစ်ပါတယ်အဲ့တော့ section A မှာတော့ဒီအကြောင်းလေးကစပြီးတော့ဒီလိုလေးပြောပါတယ် Older / heavier / more expensive are comparative forms. The comparative is ER, older, or more. More expensive. Older တွေ့ခဲ့တယ် heavier တွေ့ခဲ့တယ် more expensive တွေ့ခဲ့တယ်နော်သူတို့တွေက comparative form လို့ခေါ်တဲ့ adjective degree မှာ comparative degree လို့ခေါ်ပါတယ်နော် comparative ဆိုဒီမှာနော် ER နဲ့ပေါင်းစပ်လို့လည်း comparative ဖြစ်တာရှိတယ်စလုံးတစ်လုံးကို ER နဲ့ပေါင်းလို့ရှိရင် comparative degree ပြောင်းသွားတယ်တခါ more တို့နော်ရှေ့ကနေပေါင်းလို့ရှိရင်လည်း more ဆိုတဲ့စလုံးပေါင်းလို့ရှိရင်လည်း comparative degree ဖြစ်တယ်more expensive လို့ဟာမျိုးပေါ့နော်ဒါလေးတွေအကြောင်းရှင်းမှသူဆက်ပြီးတော့ရှင်းပါပါဒါ section A မှာတွေ့ကြတဲ့အကြောင်းတွေပါအခု section B ရဲ့ section C ရဲ့ section D ရဲ့ဆိုပြီးတော့အပိုင်း၄ပိုင်းရှိတဲ့အခါ A ရဲ့နေတန်းပြတာလေးတော့ကြားခဲ့ရပါပြီအခု section B ဘက်ကိုလေ့လာကြည့်အောင် section B ကဘာအကြောင်းလဲဆိုရင် colder / heavier, etc. ER ပေါင်းတဲ့ colder နဲ့ IER ပေါင်းတဲ့ heavier နော်သူတို့ကိုဒီမှာဒီလိုလေးဆိုတာရှင်းပြပါလားရှိတယ်နောက်ကြည့်အောင် Short words, syllable, ER. Old, older, slow, slower. Nice, nicer, late, later. Cheap, cheaper. Big, bigger. Short what တနည်းအားဖြင့် syllable အတန်တက်တစ်ခုပဲရှိတယ်။မှာ old လို့ဟာမျိုး nice လို့ဟာမျိုးနော်သူကဘာလုပ်ပြင်မလဲ ER ပေါင်းလို့ရှိရင် comparative degree ဖြစ်တဲ့ old ဒီ older ဘဝကိုရောက်နိုင်တယ် nice ဒီ nicer ဘဝကိုရောက်နိုင်တယ် slow ဒီ slower ဘဝကိုရောက်နိုင်တယ် late ဒီ later ဘဝကိုရောက်နိုင်တယ်အတိတ်ပဲလေးတွေက O ကဒီပြီး nice ကကောင်းတော့ပိုပြီးကောင်းတော့ slow နှိကွေးတော့ပိုပြီးနှိကွေးတော့ late နောက်ကျတော့ပိုပြီးနောက်ကျတော့ပါတခါအတန်တက်တစ်ခုပဲရှိတော့ cheap တို့ big တို့လည်းရှိပါသေးတယ် cheap ဆိုရင် cheaper ပါဈေးပေါ်တော့ပိုပြီးဈေးပေါ်တော့ပေါ့ bigger ပါကြီးမားတော့ပိုပြီးကြီးမားတော့ပါဒီလိုလေးတွေ short word လို့ခေါ်တဲ့အတန်တက်တစ်ခုပဲရှိတယ်နော် syllable တစ်ခုပဲရှိတယ်စလုံးလေးတွေကို ER ပေါင်းတယ်နော်ခုလိုမျိုးဖြစ်ပါတယ်ထူးခြားချက်ကတော့ဒီမှာ BIG big ဆိုရင်တော့ GGER ရေးရတာရှိပါတယ် LATE late ဆိုရင်တော့ ER တော့ပေါင်းတော့ပါဘူး R ပဲပေါင်းတာမထူးခြားတာလေးတွေ့ရပါတယ်နောက်အောက်မှာတစ်ခုရှိပါသေးတယ် hot ဆိုရင်ပါလေ hotter လို့ရေးရရှိတယ်TTER ပေါင်းတဲ့ဒါက bigger အုပ်စုလို့ဟာမျိုးပေါ့ thin ဆိုရင် thinner NNER လို့ရေးတယ်ဒါလည်း bigger အုပ်စုလို့ဟာမျိုးတွေရှိပါတယ်နော်အခုတော့နော် Y နဲ့ဆုံးတဲ့စလုံးလေးကိုငါ့ကြည့်အောင် Words ending in Y, ear.
easy, easier heavy, heavier early, earlier. ဟုတ်ပြီ y နဲ့ဆုံးတဲ့စလုံးတွေကိုတော့ y ကိုဖြုတ်ပြီး i ကပေါင်းရတယ်ဆိုတော့လေးလည်းသိရှိထားဖို့လိုပါသေးတယ်အမှ easy ဆိုရင် easy မှာ easy ကဖြစ်ပါတယ် heavy ဆိုရင် heavy ရပါ heavy ရဖြစ်ပါတယ် early ဆိုရင် early ရပါ e ရ ly အတွက် e ရ li ရပါ y ကိုဖြုတ်လိုက်ပါတယ်ဖြုတ်ပြီးရင် i ရပေါင်းပေးရပါတယ်သူ့အတွက် example လေးတွေသုံးလေးခုဒီမှာရှင်းထားတာရှိတယ် Rome is old, but Athens is older. Not more old. Rome ရောမမြို့ကြီးဟောင်းပြီဟောင်းတယ် but သို့သော Athens is older Athens ကပိုတော့ဟောင်းသေးတယ် more old လို့ရေးလို့မရပါဘူး older နဲ့ရေးရမှာဖြစ်ပါတယ်ဟုတ်ပြီနောက်တစ်ကြောင်းကြည့်ရအောင် Is it cheaper to go by car or by train? Not more cheap. ဟုတ်ပြီ is it cheaper ပိုဈေးပေါ်သလား to go by car ကားနဲ့သွားရတာ or by train ရထားနဲ့သွားရတာနဲ့ကားနဲ့သွားရတာဘယ်ဟာပိုဈေးပေါ်လဲလို့မေးတာပါ cheaper လို့သုံးပါ more cheap ဆိုတဲ့အသုံးတော့မရှိပါဘူးနော် old တို့ cheap တို့ကအတန်တစ်ခုပဲရှိတယ် short syllable ပါ Helen wants a bigger car. Helen wants a bigger car WANT ပါ WANT wants ဖြစ်ပါလေ Helen wants a bigger car ဆိုတော့ Helen ကကားကြီးပိုကြီးတဲ့ကားအလိုရှိတယ်လို့သူပြောချင်တာပါ BNGG က bigger နဲ့သုံးသွားပါတယ်နော်ဒါကြောင့်မလို့ကြည့်အောင် This coat is okay, but I think the ochre one is nicer. ဟုတ်ပြီArda ဖြစ်ပါတယ် Arda This code is okay ဒီ code အင်းကြီးကအကွေအဆင်ပြေပါတယ် but ဒါပေမဲ့ I think ငါတင်တယ် the other one is nicer ဟိုတစ်ခုကတခြားတစ်ခုကတော့ပိုပြီးတော့ကောင်းတယ်လို့ငါတင်ပါတယ် nicer လို့သုံးပြသွားတာဖြစ်ပါတယ်ဟုတ်ပါပြီနောက်တစ်ကြောင်းကြည့်ရအောင်ဟုတ်ပြီ Don't take the bus. It's easier to take a taxi. Not more easy. သူကတော့ don't take the bus ကမစီးနဲ့ပေါ့နော် bus ကမခေါ်နဲ့ bus ကမစီးနဲ့လို့ပြောချင်တာပါနော် it's easier to take a taxi ကငှားတာပို့ပြီးတော့နော်ပို့ပြီးတော့အဆင်ပြေတယ်ပို့မြန်တယ်လို့ပြောချင်တာပါ to take a taxi ပါ take take ဟုတ်ပါတယ်သူကမို့ easy လို့ရေးလို့မရပါဘူးနော်ဒီဖြစ်စဉ်လေးတွေမှာနော် old တွေ့တယ် older ရေးရတယ် cheap ဆိုရင် cheaper လို့ရေးပါ big ဆိုရင် bigger လို့ရေးပါ nice ဆိုရင် nicer လို့သုံးပါ easy ဆိုရင် easier လို့သုံးပါနောက်တစ်ခုက far နဲ့ further ဆိုတာလေးလည်းရှိပါသေးတယ် Far, farther. ဟုတ်ပြီဝေးကွာတော့ပိုဝေးကွာတော့ဆိုတာလေးရှိပါတယ်ဒါလေးကိုဒီလိုဥပမာလေးနဲ့ပြသွားတယ် How far is it to the station? A mile. ဟုတ်ပြီ A ကဒီလိုနေမိတယ်ဘူရာယုံကိုဘယ်လောက်ဝေးတယ်လဲတမိုင်လားလို့မေးတဲ့အခါမှာဖြေတဲ့ B ကဒီလိုပြန်ဖြေတယ် No, it's farther. About 2 miles. ဟုတ်ဘူးပိုတော်ဝေးသေးတယ် further ပိုဝေးကွာတော့ပေါ့နော်ပိုဝေးသေးတယ်2မိုင်လောက်ကိုရှိတယ် about 2 miles ဆိုဖြေပါတယ်ဒါတွေကတော့ IER တို့ ER တို့ IER တို့ပေါင်းတဲ့အကြောင်းလေးကို section B ကပြောပြသွားတာဖြစ်တယ်အခု MOR ရှိကမိုးပေါင်းတဲ့အကြောင်းလေးလည်းပြောကြည့်အောင် More. သူကတော့ long word လို့ခေါ်တဲ့စလုံးအတန်ရှည်ပါတဲ့ Long words. 2/3/4 syllables. More. အတန်ရွက် syllable ဆိုတာအတန်ရွက်ပါ2နော် syllable 2ခုရှိတယ်3 syllable 3ခုရှိတယ်4 syllable 4ခုရှိတယ်ဆိုရင်ဒီလိုထွက်ရမယ်တဲ့ရှေ့ကမိုးလေးပေါင်းပြီးတော့နော်ရေးမှပြောမှရမယ်နော်အဲ့ဒါလေးကိုအဲ့ဒီအတန်တွေပါတဲ့စလုံးလေးတွေကိုဖတ်ပြသွားရအောင် Careful, more careful, polite, more polite. Expensive, more expensive, interesting, more interesting. careful နှစ်တန်ပါ more careful ဒီလိုရေးရပါတယ် expensive သုံးတန်ပါ more expensive ဒီလိုရေးရပါတယ် polite နှစ်တန်ပါ more polite ဒီလိုရေးရပါတယ် interesting interesting ဆိုတော့လေးတန်ပါเนาะ interesting လေးတန်ပါသူကတော့ more interesting လို့ရေးရပါတယ် careful you side တော့ more careful ပိုရ you side တော့ expensive ဈေးကြီးတော့ more expensive ပုံမဈေးကြီးတော့ polite ယဉ်ကျေးတော့ more polite ပုံမယဉ်ကျေးတော့ interesting စိတ်ဝင်စားဖို့ကောင်းတော့ more interesting ပိုရစိတ်ဝင်စားဖို့ကောင်းတော့လို့เนาะဒီလိုလေးအတန်အတွက်နှလုံးသုံးလုံးလေးလုံးကြာရင်ဟို ER တွေ IER တွေပေါင်းလို့မရတော့ပါဘူးဒီတော့ရှေ့က MOR တွေမိုးပေါင်းမှเนาะ comparative တွေဖြစ်ပါတယ်เนาะဒါလေးကိုဥပမာလေးနဲ့သုံးကြည့်အောင် You should be more careful. မင်းပို့ပြီးတော့ you site တင်တယ်လို့ရေးထားတာဖြစ်ပါတယ် more careful ပါ I don't like my job. I want to do something more interesting. ငါ
အလုပ်ကိုငါမကြိုက်ဘူးကွာငါဒီတဲ့ပိုစိတ်ဝင်စားပွဲကောင်းတဲ့ဇုံတရားကိုငါလှုပ်ချင်ကိုင်ချင်တယ်လို့ပြောတာပါဘာကြောင့်ပါ Is it more expensive to go by car or by train? ကားနဲ့သွားတာနဲ့ယထာနဲ့သွားတာဘယ်ဟာပို့ပြီးတော့ဈေးကြီးလဲလို့မေးတာပါ more expensive ပါအခုအဲ့လို ER တို့IER တို့ရှေ့ MOR မိုးတို့ပေါင်းရင်D1 ကနေ D2 ပြောင်းတာသိခဲ့ပြီအခုတော့ D1 D2 အပြောင်းလဲလေးမှာအဲ့လိုလုပ်လို့မရဘဲနဲ့စလုံးပေါင်းပြောင်းသွားတာလေးလည်းတချို့ရှိပါတယ်ဒါမျိုးတွေပါ Good/well, better bad, worse. အခု good ဆိုရင် better ဖြစ်ပါတယ် well ဆိုရင်လည်း better ဖြစ်ပါတယ် D1 ဒီ good ပါ D2 ဒီ better ပါ D1 ဒီ well ပါ D2 ဒီ better ပါ good ကောင်းတော့ better ပိုပြီးကောင်းတော့ well ကောင်းစွာ better ပိုပြီးကောင်းစွာပါနောက် bad ဆိုရင်ဆိုးတော့ပါ worse ဆိုရင်ပိုပြီးဆိုးတော့ပါသူတို့ကတော့ ER EST တွေမိုးတွေပေါင်းလို့မရပါဘူးသူတို့ရဲ့စလုံးပေါင်းလေးတွေပြောင်းသွားတော့ပါပဲအဲသူက degree ပြောင်းပါတယ် degree comparative ကိုပြောင်းပါတယ်ဒီအကြောင်းလေးလည်းသိထားဖို့လိုအပ်ပါတယ် The weather wasn't very good yesterday, but it's better today. မိုးလေဝသအခြေအနေကမနေ့ကမကောင်းဘူးတဲ့ဒါပေမဲ့ဒီနေ့တော့ပိုကောင်းလာပြီတဲ့ရှေ့က good ပါနောက်က better ပါဒီလိုသုံးပြသွားပါတယ်နောက်ကြောင်းကြည့်မယ် Do you feel better today? No, I feel worse. မင်းဒီနေ့ပိုနေကောင်းလာလားလို့မေးတာပါ feel better ဆိုတာပိုနေကောင်းတယ်လို့ပြောတာဖြစ်ပါတယ် feel better ပိုနေကောင်းလာပါ No, I feel worse ငါပိုဆိုးလာတယ်လို့ပြောတာမကောင်းမနဲ့ပိုဆိုးလာတယ်လို့ပြောတာဖြစ်ပါတယ် worse သုံးပါလို့သွားပါတယ် Which is worse, a headache or a toothache? သွားကြိုက်တာ headache ပါသွားကြိုက်တာ toothache ပါခေါင်းကြိုက်တာက headache ပါအဲသွားကြိုက်တာနဲ့ခေါင်းကြိုက်တာနဲ့တစ်ခုက which is worse ဆိုတော့ဘယ်ဟာပိုဆိုးလဲလို့မေးတာပါအဲဒီမှာတော့ရှင်းလင်းခြင်းကပြီးသွားပါပြီဆက်လက်ပြီးတော့လေ့ကျင့်ခန်းတစ်ခုကိုကြည့်အောင်လေ့ကျင့်ခန်းလေးတွေမှာတော့85.1 ကတော့ပုံလေးတွေနဲ့ပါအားလုံးပေါင်း6ပုံရှိပါတယ်85.2 ကတော့ကွက်လက်ကလေးဖြည့်ရမှာဖြစ်ပါတယ်စလုံးလေးတွေပေးထားတယ် D2 တောင်းဆိုနေပါတယ် D2 ဖြည့်ခိုင်းနေပါတယ်85.3 ကလည်းအလားတူပဲဆန့်ကျင်ဘက် D2 တွေရေးခိုင်းနေတာပါ85.4 0.3 ကဆန့်ကျင်ဘက်ရေးခိုင်းတာဖြစ်ပြီးတော့ 0.4 ကတော့14ကြောင်း16ကြောင်းရှိပါတယ်16ကြောင်းကိုcomparative လို့ခေါ်တဲ့ D2 တွေရေးခိုင်းနေတာဖြစ်ပါတယ်ပြီးရင်အဖြေများနဲ့တက်ဆန်စစ်ဆေးကြည့်လို့ရပါတယ်ဒါတော့သူ့ရဲ့အဖြေတွေဖြစ်ပါတယ်85 unit 85ရဲ့အဖြေလေးတွေပါတက်ဆန်စစ်ဆေးလို့ရပါတယ်အားလုံးအဆင်ပြေကြပါပါ